ကောင်းပြီမဂ္ဂင်၈ပါးဆိုတာလေးကိုအချင်းချုပ်ပြောဗမာလိုပြောရင်လွယ်တယ်ဗမာလိုလေးတွေရိုးရိုးစဉ်းစားကြည့်လိုက်တမ္မာဒိဋ္ဌိဆိုတာအမှန်ကန်သိတာဘာကိုအမှန်ကန်သိတာတော့လို့ဆိုတော့အမှန်တရား၄ချက်ကိုအမှန်သိတာအမှန်တရား၄ချက်ဆိုတာဘာလို့ရမယ်ဆိုတာသိတာရှင်းရှင်းပြန်ဘာလို့ရမယ်ဆိုတာသိတာပဲเนาะဘာကိုသိတာလဲဆိုရင်ဒီအမှန်ကန်ကိုယ့်ရဲ့ဘဝအမှန်ကန်သိတယ်ဒီလိုဆိုလိုတာပေါ့အစင်းစင်းပြောမယ်ဆိုရင်လှုပ်တဲ့နာနဲ့မလှုပ်တဲ့နာသိတာလဲတမ္မာဒိဋ္ဌိကုသိုလ်အကုသိုလ်ခွဲခြားသိတာလဲတမ္မာဒိဋ္ဌိကံတာလင်ကိုယ်ပိုင်ဥစ္စာလို့သိတာလဲတမ္မာဒိဋ္ဌိပဲနောက်ဆုံးကြတော့တို့ရထားတာအလုံးဒုက္ခဒီဒုက္ခဘာကြောင့်ရတာတော့တဏှာကြောင့်ရတာဒုက္ခသမုဒယဒီဒုက္ခတွေချုပ်ငြိမ်းတဲ့နေရာရှိသလားရှိတယ်ဘယ်တော့မှမဖြစ်ဘဲနဲ့ချုပ်ငြိမ်းသွားနိုင်တဲ့နေရာဒုက္ခនិရောဓနိဗ္ဗာန်ဒါဖြင့်အဲ့ဒီချုပ်ငြိမ်းခြင်းတို့ရောက်စေနိုင်တဲ့အကျင့်တရားရောရှိလားရှိတယ်မေဃသစ္စာဟောဒီ၄ခုကိုပိုင်ပိုင်ခြားခြားသိသွားတဲ့အသိကိုတမ္မာဒိဋ္ဌိလို့ခေါ်တာနော်အဲ့ဒါကိုအမှန်မြင်တယ်လို့ခေါ်တာဒီလိုအမှန်မမြင်လို့ရှိရင်ဒီ၄ချက်နဲ့လှည့်လို့မရဘူးဒါကိုသစ္စာ၄ပါးကိုမြင်တယ်လို့ပြောတာကိုလုံးဝမဲ့အလုပ်ဟာဘာလုံးဝမလဲဆိုတာဒီလိုအမှန်မြင်တာကဲအဲ့ဒီလိုတမ္မာဒိဋ္ဌိကအမှန်မြင်သွားပြီတမ္မာဆိုတာမှန်မှန်ကန်ကန်ဒိဋ္ဌိဆိုတာမြင်ခြင်းတခြားနေရာမှာဒိဋ္ဌိဆိုတာမှားယွင်းတဲ့အမြင်ကိုပြောတာဒီနေရာမှာတမ္မာဆိုတာပါဠိအတွက်ကြောင့်မှားယွင်းတဲ့အမြင်မဟုတ်ဘူးအမှန်မြင်တာတဲ့ပြဿနာတစ်ခုတောင်မှအမှန်မမြင်ဘူးဆိုရင်ဖြေရှင်းလို့ရပါမလားမရဘူးပြဿနာတစ်ခုတောင်အမှန်မြင်ရတယ်အဲ့ဒါကြောင့်မို့လို့ဒီအမှန်မြင်မှုဆိုတာအမှန်တမ်းအရေးကြီးတယ်ဒါဖြင့်အမှန်မြင်မှုအတွက်ကဘာအရေးကြီးတော့ဆိုအမှန်တွေးတတ်ဖို့အရေးကြီးပြန်တယ်ဒါကြောင့်မို့တမ္မာဒိဋ္ဌိပြီးတော့မြတ်စွာဘုရားတမ္မာသင်္ကပ္ပကိုဟောတာတမ္မာသင်္ကပ္ပဆိုတာမှန်မှန်ကန်ကန်တွေးတာမှန်မှန်ကန်ကန်တွေးနိုင်မှမှန်မှန်ကန်ကန်မြင်မယ်တဲ့ဟုတ်ပြီဒါဖြင့်တမ္မာသင်္ကပ္ပပြီးတော့တမ္မာဝါစာလို့ဘာလို့မြတ်စွာဘုရားကဆက်ပြီးတော့ခေါ်ပြန်တာတော့မဂ္ဂင်၈ပါးလောကလူတွေဟာစကားပြောတော့မယ်ဆိုရင်မတွေးပဲပြောတာလားတွေးပြီးမှပြောတာလားစဉ်းစားဆင်ခြင်ပြီးတော့မှစကားတစ်ခုပြောကြတာလေအရင်စဘာပြောမယ်ဆိုတာကိုတွေးတာပဲအဲ့ဒါကြောင့်မို့တမ္မာသင်္ကပ္ပအတွေးပြီးတဲ့အခါလူတွေကစကားပြောတာမို့တမ္မာဝါစာနဲ့ကတ်ထားတာတွေးပြီးမှပြောတယ်ကဲပြောပြီးရင်ဘာလုပ်တော့ဆိုပြောပြီးလုပ်တယ်လေပါးစပ်ကပြောတယ်လက်ကလုပ်တယ်တမ္မာဝါစာပြီးတော့တမ္မာကမ္မန္တဒီလိုအဆက်ဆက်မရှိပဲဟောတာမဟုတ်အဆက်ဆက်ရှိတယ်နော်ကဲတွေးပြီးတော့လှုပ်တယ်ပြောတယ်ပြောပြီးရင်လှုပ်တယ်လှုပ်တဲ့အခါမှာအပြောကလည်းမှန်တယ်အလုပ်ကလည်းမှန်တယ်ဆိုလို့ရှိရင်အပြောလူတွေနေ့စဉ်အသက်မွေးဝမ်းကြောင်းလှုပ်နေတာအပြောနဲ့အလုပ်ဒီနှစ်ခုနဲ့လှုပ်နေကြတာပြောပြီးထမင်းစားတဲ့လူတွေရောမရှိဘူးလားအပြောနဲ့စားနေကြတာနော်အပြောနဲ့စားနေတာရှိတယ်အလုပ်နဲ့စားတာရှိတယ်အဲ့တော့အပြောတွေအလုပ်တွေကမှန်ကန်မယ်ဆိုရင်သူ့ရဲ့အသက်မွေးမှုကလည်းမှန်ကန်တယ်အပြောလုံးမှားပြီဆိုလို့ရှိရင်အသက်မွေးမှုကလည်းမှားတယ်လို့ဒီလိုပြောတာအဲ့တော့အပြောလုံးနဲ့ဆက်ဆက်ပြီးတော့အသက်မွေးဝမ်းကြောင်းဖြစ်တာဖြစ်တော့ကြောင့်တမ္မာကမ္မန္တပြီးတော့တမ္မာအာဇီဝလို့ဒီလိုဟောတာတကယ်တော့ဒီသုံးခုကသီလပိုင်းနဲ့သက်ဆိုင်တယ်ဝိပဿနာကျင့်နေရင်သူတို့ကအထောက်အကူပြုတဲ့အနေအထားပဲရှိအထောက်အကူဆိုတာလည်းရှိရတယ်သူကနော်လက်တွေ့ပါဝင်ဆောင်ရွက်နေတာရှိတယ်လို့အထောက်အကူအခုဒီဓမ္မဗိမာန်ကြီးကိုတက်လာတဲ့အခါမှာအဓိကဘသူတွေစွမ်းဆောင်လာတော့ဆိုတာမျက်လုံးကကြည့်ပေးပြီးတော့ခြေထောက်ကလှမ်းလာတာသို့တော့လက်တွေဘာတွေကနေခန္ဓာကိုယ်ကြီးလဲမသွားအောင်ထိမ့်မထားဘူးဆိုလို့ရှိရင်ရောက်ပါမလားအဲ့ဒါအထောက်အကူပဲဟုတ်ကဲ့အထောက်အကူဒါကိုယ်တည်းတင်ပြောတာဒီလေကားတွေကလည်းအထောက်အကူပြုတာပဲလေကားမရှိရင်လည်းဒီပေါ်ရောက်မှာမဟုတ်ဘူးလေဒီလိုဆိုလို့တာဘယ်အရာပဲဖြစ်ဖြစ်လက်တွေ့နဲ့အမှန်တမ်းကြိုက်တယ်ပေါ့ကဲကောင်းပြီအသက်မွေးမှုမှန်ပြီဆိုတဲ့အခါမှာပြင်းနေတဲ့လူတွေမှာမှန်နိုင်ဘူးဒါကြောင့်မို့တမ္မာအာဇီဝပြီးတော့တမ္မာဝါယာမတဲ့မှန်ကန်ကန်ကြိုးစားအထုတ်မှုရှိရကြိုးစားအထုတ်ပြီဆိုတဲ့အခါမှာတတိထားရမယ်လွဲမသွားနိုင်တယ်ဒါကြောင့်မို့တတိထားတော့တမ္မာဝါယာမပြီးတော့တမ္မာတတိတဲ့လှုပ်ပြီဆိုတဲ့အခါတတိရတယ်လို့ပဲစိတ်ကတည်ငြိမ်မှုလဲလိုသေးတယ်ဆိုတမ္မာသမာဓိပေါင်းလိုက်ရင်မြတ်စွာဘုရားဟောတာလိုလေသေးမရှိဘူးဒါနိဗ္ဗာန်သွားဖို့အတွက်လုံလောက်တယ်ဒီစွမ်းအားတွေဟာအမှန်မြင်တယ်ဆိုတာအသိဉာဏ်အမှန်တွေးတယ်ဆိုတာ
တမ္မာသင်္ကပ္ပနော်လူတွေရဲ့စိတ်ထဲမှာဖြစ်တဲ့အရာတွေကြီးပဲဒါဝါယာမဆိုတာလုံလဝီရိယတတိဆိုတာအာယုန်နဲ့စိတ်နဲ့ဆက်ဆက်ပေးနေတဲ့အရာတတိဆိုတာစိတ်လေးအာယုန်ပေါ်မှာငြိမ်သက်နေတဲ့စုစည်းပေးတာစိတ်တွေအလုံးစုစည်းပေးမှစွမ်းအားဆိုတာရတာလေဟိုတခြားဒီတခြားဆိုလို့ရှင်စွမ်းအားမပြည့်ဘူးမဟုတ်လားတမ္မာတမာတိဆိုတာစုစည်းပေးတဲ့အဓိပ္ပာယ်ကိုပြောတာရင်မှုကြပါလိမ့်မယ်ဗမာပြည်မှာမှန်ဘလူးလို့ခေါ်တယ်နော်မှန်ဘလူးလို့ခေါ်တယ်အဲ့ဒီမှန်ဘလူးနဲ့နေအောင်ကြီးတွေကိုဆွဲပြီးတော့နော်စုလိုက်မယ်ဆိုလို့ရှိရင်အဲ့ဒီနေအောင်ကြီးကမီးလောင်စေတယ်ပေါ့အဲ့ဒီလိုစုပေးလို့သေးသေးလေးထိအောင်စုနိုင်လို့ရှိရင်စက်ကူတွေဘာတွေကိုမီးရှို့ငယ်ငယ်တော့ကစားခဲ့တာမျိုးတွေဒါမျိုးမှန်ဘလူးနဲ့နေအောင်ကြီးကိုဆွဲယူပြီးတော့မီးရှို့စုစည်းစုလိုက်ရင်အားဖြစ်သွားတာနော်စုစည်းလိုက်ရင်အားဖြစ်သွားတယ်မစုစည်းနိုင်ဘူးဆိုရင်အားမရှိဘူးဘယ်အရာပဲဖြစ်ဖြစ်စုစည်းလိုက်ရင်အားရှိသွားတယ်နော်အားလုံးစုစည်းထားအဲ့ဒါကိုတမ္မာသမာဓိလို့ခေါ်တယ်ကဲပေါင်းလိုက်တဲ့အခါကျတော့ဒီ၈ခုနဲ့ဖွဲ့စည်းထားတာကိုမက္ခအဲ့ဒီမက္ခရဲ့အစိတ်ပိုင်းတွေကိုမက္ခင်ကမက္ခင်လို့ဒီလိုခေါ်တာဗမာပြည်မှာသုံးတယ်မဟုတ်လားမက္ခင်ရိတ်တာတို့ဘာတို့မက္ခင်ဆိုတာဒါပြောတာဒီထက်တစ်ခုစီကိုမက္ခင်လို့ခေါ်တာနော်ဒီအစိတ်ပိုင်းတွေအကုန်ပေါင်းစပ်လိုက်မှစွမ်းအားဆိုတာဖြစ်တာတပြမကြည့်နဲ့လေကားဘိန်းဖြုတ်ထားမယ်အင်ဂျင်ဖြုတ်ထားမယ်မောင်းလို့ရပါမလားအကုန်လုံးပါမှာနော်ဒီထဲမှာကားမှာအကုန်လုံးပါသေးတယ်ဒါပေမဲ့မှောင်းတဲ့ဒရိုင်ဘာမရှိဘူးဆိုရင်ကားသွားပါမလားသွားဘူးတခုအကုန်ပါရမှာအားလုံးဟာ equally important equally function တညီတဲ့ဆောင်ရွက်သွားကြတာအဲ့ဒါကြောင့်မို့လို့မဂ္ဂင်၈ပါး